မိတ်ဆွေတို့ငွေကြေးကိစ္စရည်နဲ့ပတ်သက်ပြီးတော့အမြဲကန်ကောင်းစေမယ့်ရည်ရည်လေးတစ်ခုနဲ့ပြောပြပေးခြင်းလို့ပြန်တက်လာခြင်းဖြစ်ပါတယ်အဲ့တော့မိတ်ဆွေတို့ဒီရည်ရည်အောင်ကိုတွတ်အပန်းမကြည့်ဘူးဆိုလို့ရှိရင်ပြုလုပ်မယ်ဆိုရင်ပြုလုပ်လို့ရတယ်အဲ့တော့အပြင်းကြီးတဲ့လူတွေလည်းလုပ်လို့ရတယ်လူငယ်တွေလည်းလုပ်လို့ရတယ်လူကြီးတွေလည်းလုပ်လို့ရတယ်ပေါ့နော်အော်ဗျာအကောင်လုံးလုံးလို့ရတယ်ကျွန်တော်တို့ရတရားလေးတစ်ခုပြောပြပေးခြင်းလေအဲ့တော့ငွေကြေးရတရားလေးကျွန်တော်တို့လုံးဆောင်တဲ့အခါမှာအမတန်ကျွန်တော်လွယ်ကူပါတယ်အမတန်ရွေးရှင်းပါတယ်မိတ်ဆွေတို့လှုပ်ကြည့်ဖို့အတွက်တိုက်တွန်းချင်ပါတယ်အဲ့တော့ရတရားလေးကတော့အများကြီးရှိပါတယ်ဟိုဆရာလေးရတရားတစ်မျိုးဒီဆရာလေးရတရားတစ်မျိုးပေါ့နော်ဆရာအယောက်တရားရှိတယ်ဆိုရင်တော့ရတရားအခု100လောက်တော့ထွက်မှာပေါ့နော်ဘာလို့ဆိုတော့တယောက်နဲ့တယောက်ကကျွန်တော်တို့အတွေးခေါ်မတူစိတ်ကူးမတူသွားတဲ့လမ်းစဉ်မတူဆိုတော့လေအဲ့တော့ဘယ်ဆရာရဲ့ရတရားတော့ကောင်းပါတယ်ဘယ်ဆရာရဲ့ရတရားမကောင်းဘူးလဲဆိုတော့ကိုကိုတိုင်းဆန်းလုပ်ကြည့်ပြီးတော့မှကိုတို့အကျိုးရှိတယ်ဆိုရင်တော့ကောင်းတာပေါ့ကိုတို့အကျိုးမရှိဘူးဆိုရင်တော့မကောင်းဘူးပေါ့ဘာလဲဆိုတော့လူရဲလို့ဖြစ်လာတယ်ဆိုရင်အကျိုးတရားလိုလားတဲ့လူကြီးပဲလေနော်အဲ့တော့ဘုရားဆုံးတော်တင်တော့မှကုတုရလို့ဘုရားဆုံးတော်တင်တာဒီလိုလူတွေ ਨੇ ကျွန်တော်တို့ပတ်သက်ဆက်နွယ်နေတဲ့အခါမှာအကျိုးတရားကိုရှေ့ရှုပြီးတော့ပြောဆိုကြတာပေါ့နော်အဲ့တော့ဒီဆရာ ਨੇ အလုပ်လုပ်တဲ့အခါမှာငါအကျိုးတရားရှိရဒါကြောင့်ဒီဆရာတော်တယ်ဒီဆရာ ਨੇ လုပ်တဲ့အခါမှာငါတို့အောင်မြင်မှုရှိတယ်ဒါဒီဆရာတော်တယ်အောင်မြင်မှုမရှိဘူးဆိုရင်ဒီဆရာမတော်ဘူးစသဖြင့်ဒီလိုအကျိုးတရားပေါ်မှာပဲသုံးသပ်ပြီးတော့ကျွန်တော်ဆုံးဖြတ်ပြီးနေရတဲ့ခက်မှာဒီကျွန်တော်ရဲ့ငွေကြေးရတရားဟာလဲမိတ်ဆွေတို့အတွက်အကျိုးတရားရှိလားမရှိလားဆိုတော့ကိုကိုတိုင်းပြုလုပ်ကြည့်ပါကိုကိုတိုင်းဘယ်လိုခေါ်မလဲလက်တွေ့ကြကြပါတော့လှုပ်ဆောင်ကြည့်မှအဆင်ပြေတယ်ဆိုရင်လည်းအဆင်ပြေတယ်ပေါ့ဟုတ်ပြီနော်အဆင်မပြေဘူးဆိုတော့လည်းအဆင်မပြေဘူးပေါ့ဗျာကျွန်တော်ကတော့မိတ်ဆွေတို့ငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးကန်ကောင်းစေဖို့အလုံးမရှုပ်ဘဲနဲ့တက်တော့တက်တာလွယ်လွယ်ကူကူလှုပ်ဆောင်လို့ရမယ့်ရည်ရည်တူလေးတွေကိုကျွန်တော်ပြောပြပေးချင်ပါတယ်โอเคအဲ့တော့ကျွန်တော်စပြီးတော့ပြောပြရမယ်ဆိုလို့ရှိရင်ဖန်ပလင်းတစ်လုံးပဲလိုပါတယ်နော်ဖန်ပလင်းဆိုတော့ဘယ်ဖန်ပလင်းပဲဖြစ်ဖြစ်ရပါတယ်ဟိုမှာဘီယာပလင်းဆိုလည်းရပါတယ်အေးယာပလင်းဆိုလည်းရပါတယ်ကိုကိုပလင်းတက်လို့ခြင်းလည်းရပါတယ်နော်ပလင်းဖြစ်ရင်ပြီးတာပါဘယ်ပလင်းပဲဖြစ်ဖြစ်ပါအသုံးပြုလို့ရပါတယ်ဒါပေမဲ့ကျွန်တော်တို့ဒီဖျားကိုလှူဒန်းมาဖြစ်တဲ့အတွက်ကြောင့်မလို့ပလင်းလေးကိုတော့တည်တည်ချာချာဆေးကြောစေခြင်းပါတယ်နော်အဲ့တော့ဖန်ပလင်းကတော့ဘယ်နည်းသားမဆိုဖန်ပလင်းကတော့ရှာထားပါဖန်ပလင်းတစ်လုံးထဲပါပဲနော်အဲ့တော့ဖန်ပလင်းတစ်လုံးနဲ့ပဲကိုယ့်အကူလှတာကြိုက်တယ်ဆိုရင်လည်းကျွန်တော်လှတဲ့ဖန်ပလင်းလေးတွေရွေးဝယ်ပေါ့နော်တချို့နေရာတွေမှာဖန်ပလင်းရှာတာမလွယ်ဘူးဆိုလို့ရှိရင်လည်းအဲကျွန်တော်တို့ဒီအရက်ပလင်းတွေကိုလည်းအသုံးပြုမယ်ဆိုအသုံးပြုလို့ရတယ်ပြီးတော့ကျွန်တော်တို့အချိုရည်ပလင်းတွေအသုံးပြုမယ်ဆိုရင်အသုံးပြုလို့ရတယ်ပေါ့နော်အဲကိုယ့်ဖျားခန်းမှာတက်ပယ်ခြင်းတို့လှတာပတ်တာလေးတွေလိုချင်တယ်ဆိုရင်တော့ကိုယ့်အကူဖန်ပလင်းအလှလေးတွေရွေးဝယ်ပေါ့နော်ကျွန်တော်ကတော့ဖန်ပလင်းဖြင့်ရပါပြီအဲ့တော့တင်းငွေသားသမီးတွေကကျွန်တော်တို့ဖန်ပလင်းတွေကိုကျွန်တော်မေမြို့ပန်းထိုးပြီးတော့မျက်စောပြောင်းလူတန်းပေးရမှာဖြစ်ပါတယ်เนาะအဲ့တော့တင်းငွေသားသမီးတွေမေမြို့ပန်းဘယ်နှပွင့်ဖြစ်ဖြစ်เนาะပလင်းအဝသေးတယ်တပွင့်လောက်ဆိုရင်တော့ပြည့်နေလောက်ပြီเนาะအဲ့တော့တပွင့်ဆိုလည်းရပါတယ်မေမြို့ပန်းတပွင့်လောက်เนาะဖန်ပလင်းတွေကိုထည့်ရေထည့်ပြီးတော့အိမ်မှာရှိနေတဲ့မျက်စောပြောင်းကိုအမြဲတစေမေမြို့ပန်းမချောက်အောင်အဲ့မေမြို့ပန်းမနွမ်းအောင်လူတန်းပေးပါတကယ်လို့နွမ်းသွားတယ်အချောက်ချောက်သွားတယ်ဆိုလို့ရှိရင်လည်းအစ်စ်လဲပေါ့နော်မင်းမျိုးပတ်လမ်းတယ်လို့ကိုယ့်ရဲ့ငွေကြေးကိစ္စရည်နဲ့ပတ်သက်ပြီးခွင့်လန်းနေလေလမ်းလာမှာပေါ့နော်အဲ့တော့ကျွန်တော်တို့တနင်္ဂနွေသားသမီးတွေမင်းမျိုးပတ်လှူပါမယ်နော်တနင်္လာသားသမီးတွေကြတော့ကျွန်တော်ဇော်စိမ့်ပေါ့ဗျာနော်ဇော်စိမ့်နေရတကာရှိပါတယ်ဇော်စိမ့်လှူတန်းမယ်ဆိုရင်ကျွန်တော်လှူတန်းလို့ရပါတော့နော်ဇော်စိမ့်လှူတန်းလို့ရတယ်ဒီလိုဇော်စိမ့်မရအောင်ဆိုရင်လည်းကျွန်တော်အင်္ဂါနံဖြစ်တဲ့ကျွန်တော်ဇီးတို့တခြားတော့အဲကျွန်တော်အဆင်ပြေတဲ့ဟာလှူမယ်ဆိုရင်လည်းလှူလို့ရပါတယ်ပေါ့နော်အဲ့တော့ဒါလည်းကျွန်တော်တို့မညှိုးအောင်တော့ထားတာပေါ့နော်အဲ့ဒီဖန်ပလင်းထဲကိုအဲ့ဇော်စိမ့်စိုက်မယ်စိုက်ပြီးသွားတဲ့အခါကျရင်ကျွန်တော်တို့မျက်စောပြားကိုလှူတန်းထားမယ်ပေါ့နော်တကယ်လို့အဲဟောင်းနေအစ်စ်လဲရမယ်ဆိုရင်လည်းလဲလိုက်ပေါ့နော်ဟုတ်ပြီနော်အဲ့တော့အင်္ဂါသားသမီးတွေကျကျွန်တော်အုံးလက်ပေါ့နော်အုံးလက်လှူတန်းမယ်ဆိုလူတန်းလို့ရပါတယ်အုံးလက်ကိုကျွန်တော်တို့အမြဲလင်းပလင်းထဲကိုထိုးထားမယ်ပြီးသွားတဲ့အခါကျရင်ကျွန်တော်တို့
အုတ်လက်ကတော့ဘယ်နဲ့လက်ပဲဖြစ်ပါเนาะကိုပလင်းနဲ့ကိုက်ညီတဲ့အလက်ကြီးထည့်လိုက်ပါเนาะနည်းတယ်များတယ်လို့မပြောပါဘူးအဓိကဖန်ပလင်းနဲ့အုတ်လက်ရေးဒါထည့်ပြီးတော့ကိုယ့်ရဲ့အိမ်ဖျားဆင်မှာတင်ထားလိုက်နောက်တစ်ခါကျွန်တော်တို့ဒီဗုဒ္ဓဟူသားသမီးရာဟုသားသမီးတွေတော့ကတော့ကျွန်တော်ဂန်ဂော်တို့ခရီးတို့အညွန့်လေးရှိတယ်လေเนาะဂန်ဂော်ခရီးအရွက်လေးတွေကိုပလင်းနဲ့ထည့်ပြီးတော့ကျွန်တော်မျက်စောပြားကိုရေးထည့်ပြီးတော့လှူဒန်းပေးတင်ပါတယ်နောက်တစ်ခါကျွန်တော်ကြာတော့ပြီးသားသမီးတွေကတော့ကျွန်တော်တပြေပေါ့နော်တပြေမြတ်စွာဘုရားကိုကျွန်တော်တို့ပလင်းလေးကိုထည့်ပြီးတော့တပြေလှူဒန်းမယ်ဆိုရင်တော့ကိုယ်တော်အဆင်ပြေမှုကောင်းနေရရှိလာနိုင်တယ်။တောက်ကြသားသမီးတွေတော့ကတော့ကျွန်တော်နှင်းစီပန်းပေါ့နော်တပွင့်လောက်ပါပဲနော်။ဖန်ပလင်းနဲ့ထည့်ရေထည့်ပြီးတော့မြတ်စွာဘုရားကိုလှူဒန်းပေးပါ။အဲကျွန်တော်တို့စနေသားသမီးတွေကတော့ကျွန်တော်ရွက်လောက်နော်အဲကျွန်တော်တို့ပလင်းနဲ့ထည့်ပြီးတော့မြတ်စွာဘုရားကိုလှူဒန်းမယ်ဆိုရင်လှူဒန်းလို့ရပါတယ်။အားလုံးတော့ကျွန်တော်ရဲ့မိတ်ဆွေများငွေကြီးကိစ္စရင်းနဲ့ပတ်သက်ပြီးအဆင်ပြေပါစေ။ဒီရတရားလေးကိုလုပ်ကြည့်ပါ။ကိုယ်တော့ခံကောင်းခြင်းညရှိနိုင်ပါစေလို့ဆုတောင်းပေးလိုက်ပါတယ်အဲ့တော့ဘာမှလည်းမခက်ခဲပါဘူးကိုတော့ထမင်းစားရေတောက်တော့ပဲရှိပါတယ်ပန်းနွမ်းတော့လည်းပန်းလေးကိုကျွန်တော်တို့စွန့်ပြီးတော့အစ်စ်လဲလိုက်ပေါ့နော်အားလုံးအဆင်ပြေနိုင်မယ်လို့မျှော်လင့်ပါတယ်